တရုတ်ပြည်မှခြေကနေဝင်ရောက်လာမဲ့ခရီးသွားဧည့်သည်တွေကိုကိုရိုနာဗိုင်းရပ်စ်စစ်ဆေးမှုတွေရပ်မယ်လို့ဂျပန်အစိုးရကဧပြီ3ရက်ကထုတ်ပြန်ကြေညာလိုက်ပါတယ်။တရုတ်အစိုးရကခွဲခြားဆက်ဆံနဲ့လုပ်ရလို့ရှုတ်ချပြောခဲ့တဲ့ကိုဗစ်ထိန်းချုပ်ရေး policy ကိုဂျပန်နိုင်ငံကရုပ်သိမ်းလိုက်တာလည်းဖြစ်ပါတယ်။ဧပြီ5ရက်ကစတင်ပြီးတရုတ်နိုင်ငံကနေဝင်ရောက်လာသူတွေအနေနဲ့ကိုဗစ်ကာကွယ်ဆေးထိုးထားပြီးဖြစ်ကြောင်းထောက်ခံချက်ဒါမှမဟုတ်စစ်ဆေးထားပြီးဖြစ်တဲ့ virus ကင်းရှင်းကြောင့်တက်တေကိုတော့တခြားနိုင်ငံကခရီးသွားတွေနေတူထုတ်ပြရမယ်လို့အစိုးရထုတ်ပြန်ကြမှာပါရှိပါတယ်။ပြီးခဲ့တဲ့လပိုင်းကတရုတ်မှာ covid ကူးစက်မှုတွေပြန်မြင့်တက်လာတဲ့အတွက်နိုင်ငံပေါင်းတဒါဇင်ကျော်ကခရီးသွားလာမှုဆိုင်ရာကန့်သတ်ချက်အသစ်တွေထုတ်ပြန်ခဲ့ပြီးအပြန်အလှန်တုံ့ပြန်တဲ့အနေနဲ့တရုတ်နိုင်ငံကလည်းဂျပန်နိုင်ငံသားတွေကို visa ထုတ်ပေးမှုတွေဆိုင်းငံ့ခဲ့ပါတယ်။ဇန်နဝါရီနောက်ပိုင်းမှာဂျပန်နိုင်ငံသားတွေကို visa တွေပြန်ထုတ်ပေးခဲ့ပေမဲ့ဂျပန်ဘက်ကတော့တရုတ်ခရီးသွားတွေအတွက် virus စစ်ဆေးမှုသတ်မှတ်ချက်ကိုဆက်ထိန်ထားခဲ့ပါတယ်။